1, 2, 3, 4. Di cụ nghe sổ ra anh này này bay xuống tới trên này ba kita chuni lấy à cho nó tích cái này vừa ngã thì à đâu có short lại à mà khá là EBGDA mà cho nó E flat B flat G flat D flat A flat bây giờ ở bao dung chua D flat ba rồi cho nó đâu có short ra nó tích cái này ngã thì à ở bao dung chua rồi ta đông quay short ra nóตัวเลจูเนี่ยตัวหนีแล้วบ่เนาะแต่แกเนาะตู้ standard tune อียาဆိုရင် D flat ပေါ့เนาะဒါပေမဲ့ချိုးလေးတွေတော့စီချပြီးတီးထားတဲ့အတွက်ဒီ position နဲ့ပဲကျွန်တော်တီးရမှာပါเนาะကျွန်တော်အခု D ကင်တယ်လို့ကင်ပြီးတော့ကျွန်တော်တို့ D ကင်တယ်လို့ပဲကင်ပြီးတော့ချိုးတွေကိုတစ်ချိုးတော့မပါဘူးပေါ့เนาะတစ်ချိုးတော့မပိုင်တော့ပိုကောင်းတယ်ပေါ့เนาะ2 3 4 5 6အကုန်လုံးတီးရမှာပါ1နဲ့မကြဘဲနဲ့1 2 3 4 1မှာမကြဘဲနဲ့တော့1 off မှာစတီးတာပေါ့နော်1 2 3 4 1အဲ့တော့ तू က2 bar pattern ပေါ့နော်1 off နဲ့2 3တီးတယ်ပြီးရင်4 off နဲ့1 2တီးတာပေါ့နော်1 2 3 4 3 4 1ตัวဒီအပေါ်ဆုံးချိုးကြီးကိုအားပြုပြီးတီးရမှာပဲเนาะ6 5 4 3 2ပေါ့เนาะ first မှာကျွန်တော်တို့ဒီ open ကြီးတွေကိုပေါ့เนาะဒီ open 4 5 6အတန်ကိုပဲdown တွေပဲတီးတာပေါ့เนาะ down down mute down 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 mute down တကယ်တော့တချင်း original မှာတော့ bass နဲ့ပဲတွားတာပေါ့เนาะဒါပေမဲ့ကျွန်တော်တို့ဒီ return TV ဆိုမယ်ဆိုရင်ဆိုလို့အဆင်ပြေအောင်လို့ပေါ့เนาะအလွတ်နှစ်ချက်တီးတယ်ပြီးတော့ mute ပေါ့နော်ဒါပါပဲနှစ်ချက်အလွတ်ဒီ main တင်ဒီပေါ်မှာနည်းနည်းတင်ပြီး mute လေးလုပ်ပြီးတီးမှာပေါ့နော်သူတို့အဲ့လိုမဟုတ်ဘူး intro မှာတော့အဲ့လိုတီးတာပေါ့နော်ဒီမှာတော့ mute那八步喏，la la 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 three four la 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 laကျွန်တော်တို့ကိုးအကွက်ပေါ့နော်ကိုးအကွက်မှာဒီ6 5 4ကင်မယ်ပြီးရင်လက်တန်းလေးနဲ့ဒါမှမဟုတ်လက်တကြွယ်နဲ့ပေါ့နော်17အကွက်မှာ3ချိုးပေါ့နော်17အကွက်မှာ3အဲ့ဒါလေးကို mute နဲ့ပဲတီးမယ်လာလာလာပြီးဒါ G ပေါ့ဒီလိုပြီးရင်ဒီဘက်မှာ5အကွက်မှာ6 5 4ပြီးရင်9အကွက်မှာ3ချိုးလေးပေါ့နော်လာလာမ
မှာကြတော့လေဒီဟာကိုပဲတီးတာပေါ့နော်အနိုင်နဲ့ပိုင်းဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာ6ကွက်မှာပဲ654ပေါ့နော်ပြီးရင်ဒီမှာ3လက်တကြွယ်လေးက17ပြီးရင်လက်တန်းလေးက2ကျိုး12အကွက်မှာဖြစ်သွားမှာပေါ့နော်12အကွက်ဒါ17အကွက်လက်တကြွယ်ကကျန်တဲ့ဟာက6မှာပေါ့နော်6မှာက654အဲ့တော့အနိုင်နဲ့ပိုင်းဆိုတော့အော်ပြီနော် down up အဲ့ဒါလေးတီးမယ်ပေါ့နော်position အဲ့တိုင်းမှာပဲဒီဘက်မှာ9ဒီဘက်မှာခွန်ဒီဘက်က8ပေါ့နော်အနိုင်နဲ့ပိုင်းdown up down up အဲ့လိုလေးတီးမှာပေါ့ဆိုလိုကလည်း chorus ကိုပဲတီးတာပါB minor တစ်ပါး G တစ်ပါးပြီးရင် D နှစ်ပါးပေါ့နော်အဲ့လိုမျိုး3ကြော့ရယ် B minor G ဆိုရပါပြီပေါ့နော်solo ပြီးပြန်လာတဲ့ feel ကကြတော့နော်ဒီလိုလေးပဲ intro တိုင်းမှာပဲ1 2 3 4 3 off နဲ့4 off ကိုအဲ့လိုမျိုးတီးလိုက်တာပေါ့နော်အဲ့ဒါ anti လေးမှာလည်းတစ်ချက်ပါပါသေးတယ်ဒီမှာ1 2 3 4 3 4 3 4